प्यारे पिसने ऐसे लोग चीना कुलो लाते चीना रो पावने एक चारे कॉलो मरना चीना रो डी लोडे हरे पिसने उमा खाना को पाइने पता डाले ले पिसने वे चीना रो शिला वाई माया मासे रो डी चारे माले को आगो डी फाइटिंग सीने डॉले चीना लीचिने रे बहो डी चीना रो आधा को नमे मपिया डी लो चीना सिका लो प्यारा लाबो ना डी हमे डी का डी जलन लिया चारो अठे मा पोंजन लिया ပရိသတ်တွေ သဘော ကျမှာ ပါ ဇလန် ပုံစံ လေး အလို မျိုး ကျွန်တော်တို့ မြင် တွေ့နေ ကြ စစ်ကား လုံး လုံး ပုံစံ ကြီး မဟုတ် ဘူး ဒါပေမဲ့ အခု ခေ လည်း မဟုတ် ဘူး ကျွန်တော်တို့ ဒီ အရင် တော့ က World War 2 ပေါ့ နော် ဒီ ဒုတိယ ကမ္ဘာ စစ် အပြီး ပါဝင် ခြင်း ကာလ လောက် ကို ကျွန်တော် ခံမှန်း ပြီး ရိုက် ထား တဲ့ ကား မျိုး ဖြစ် မှာ ပါ ဟုတ် အဲ တဲမှာ တော့ ဘယ်လို မြင်ရမ လဲ ဆို လို့ ရှင် တော့ ကျွန်တော် မပြော သေး ဘူး အားလုံး လဲ ဆို တော့ ဇလန် ပေါ့ သွား မှာ ဆို လို့ ပေါ့ နော် ဘာ ဖြစ် လာ မလဲ ဆို တော့ အဲ တဲမှာ မှာ ကျွန်တော် ပြချင်တာ ပေါ့ စစ်ကား ရိုက် ရတဲ့ taste က ကျတော့ ဟို တခြား ကား တွေ နဲ့ တော့ မတူ ဘူး ပေါ့ နော် ဥပမာ တက်မတော် နဲ့ ပတ်သက် ပြီး ရိုက် တဲ့ ကား တွေ တော့ ဆို လို့ ရှင် လည်း ပဲ တနက်တွေဆိုလို့ရှင်ကျွန်တော်အစ်စ်တွေကင်ပူးတယ်အဲကြီးစံအစ်စ်တွေပြီးတော့ယူနီဖောင်းတွေပါတယ်ဆိုလို့ရှင်လည်းအလုံးကကျွန်တော်တခါမှမဝေဘူးတဲ့ပုံစံမျိုးတွေဝေပေးတယ်ဖနက်ကအစအဒီကဒီအဲအဲအဲတုန်းကဟိုဘုံမှုတွေကအကုန်လုံးကျွန်တော်စီစဉ်ပေးတယ်ပေါ့နော်အာကိုယ်တိုင်ဆစ်ဝစ်ဆောင်ဝေရတဲ့ခါမှာတော့သဘောကျပါတယ်ဒါပေမဲ့ဒီအခုအဲရှစ်လပိုင်းမီတာ 7 နဲ့အဲ့မဲ့ကားမှာတော့စစ်ကားဆိုပေမဲ့ကျွန်တော်ဒီတန်းမှာဝစ်ချင်မှာဝေရမှာပါဒါပေမဲ့ဘယ်လိုပုံစံလေးဆိုအဲ့ဒါကျွန်တော်မပြောသေးတာ ပြောပါတယ်ဟိုကိုကျန်းနေကတော့စုံမှုပါတယ်ဒါပေမဲ့ဟိုကိုနေတို့ရဲ့ကိုချွေတူးနေကတော့အခုကျွန်တော်မျောနေစောင့်စားနေရပါတယ်အဲအဒီစကားတော့လဲပါပါဘောနော်တသက်အပြင်မှာလဲပဲကျွန်တော်ဒီလူတွေရဲ့အပြင်မှာလဲတွေ့ပြီးစော့နေတဲ့လူတွေပေါ့နော်အဲကျွန်တော်တို့မနက်ပိုင်းဆိုပုံမှန်စော့ရတဲ့လူတွေပေါ့အဲ့လိုမျိုးပေါ့ဟုတ်အဲတီးတလောက်ကတော့ကျွန်တော်လဲဒီလေ့ကျင့်ခန်းနဲ့ပတ်သက်ပြီးတော့ဟိုအများ
กูต้องเอาสโลงอ่ะยังจู้ซ่าจ้ะเลยกูจ้างสุดเลยตัวเนี่ยตัวจู้ซ่าเลยกูนี่รู้สุดเลยตัวเนี่ยจู้ซ่าเลยกูช่วยดูได้ไอ้โหลမျိုးอะคูตลอดจู้ซ่าเลยป่ะเนาะอะคูเราตลอดไม้นี่จ้ะพี่ตัวต้องเอาสโลงอะแล้วเราเราดิยังไม่รู้หมดป่ะเนาะสกาเนี่ยไลฟ์แฟนญีในปုံสันမျိုးพี่ต่อยป่ะอ๋อไอ้เรื่องนี้ไม่ใช่หรอกอสาบ้ายมาก็หูบลูมาตรุมาหมดป่าวบดุไม่ตรุเราพวกเราไม่ลงไหนตาเลยก็สิเหรอนาวันมาทะเปี๊ยๆเนี่ยลงละไหนเลยกูก็ตลอดก้าวนี่ไปดิลูมีด้วยบาเลยตรุตลอดต้องเอาสโลไมค์นี่เราก็นาวันนาวันอ่ะเราก็จ่อวางล่ะไม่ดีเดี๋ยวเราก็ลองจ่อจ่อตามล่ะไม่ดีอกลงไมค์นี่เฮฟวี่นี่ผุ่งนี่จ้ะอ่ะลงไปทับพี่ล่ะสรอกูก็รอเสร็จแล้วตัว4บัดนี่ทวนนี่6บัดတော့หมดจะเนี่ยเอาเอาซะตัวก็จะเนเน่แค่แล้วกูจู้ซ่านี่จ้ะบ่เนาะกูช่วยดูได้หรือบาเว4 button တေးချန်နေပြီအဲ့ဒါတေးချန်နေပြီအာမင်းသမီးပါတယ်မင်းသမီး3ယောက်လောက်ပါမယ်ဘယ်လိုလဲဆိုတော့တို့အခုမှရွေးနေတော့လို့ကျွန်တော်ထင်တယ်ဟုတ်အာဒီ7 sense ပေါ့နော်တို့က media 7နဲ့ပါတယ် 7 sense creation နဲ့ပါတာပေါ့နော်အဲ့တော့တို့နဲ့လောက်တာဘာကြောင့်လဲဆိုတော့တို့ production ကဇာကားတွေကဆိုလို့ရှိရင်တေးချန်ပြင်ဆင်မှုလည်းရှိတယ်ဇာကားကောင်းတွေပဲထုတ်လုပ်တယ်အဲပြီးတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့လည်းအမှုပညာကျန်မယ်လို့ထင်လို့ကျွန်တော်တို့လည်းလက်တွဲဖြစ်တာပါ lower chest ဆိုတာလည်းတော့မရှိပါဘူးဒါပေမဲ့ကျွန်တော်မှတစ်ခုပဲရှိပါတယ်consistency is the key ပေါ့เนาะတော့ရှောက်တော့ရှောက်မဆုံးမနစ်စူးစမ်းတာကျွန်တော်ရဲ့တော့ချက်ပါပဲကျွန်တော်ပေးစက်ခဲ့ရတဲ့အရာတွေကတော့အဲ့လိုမျိုးပြောမယ်ဆိုရင်တော့အများကြီးရှိတာပေါ့เนาะဒါပေမဲ့သိစိတ်တော့မပြောဘူးဒါပေမဲ့ကျွန်တော်ကဘာပဲဖြစ်ဖြစ်ကျွန်တော်ရှုံးမပေးဘူးအခုချိန်မှာကျွန်တော်တိကျဆောင်အရင်မကောင်းသေးဒါပေမဲ့အဲ့ဒါကိုကျွန်တော်ရအောင်စူးစမ်းမယ်ကျွန်တော်ဘာတွေလိုရလဲအဲ့လိုရတဲ့ဟာကိုကျွန်တော်ရအောင်ဖြစ်မယ်တစင်ကြီးကျွန်တော်သွားမယ်ကျွန်တော်မလောဘူးကျွန်တော်အမြင့်ဆုံးရောက်ဖို့အတွက်ကိုခြေလန်းတလန်းချင်းပဲသွားတယ်လေကတက်ထစ်ချင်းပဲကျွန်တော်တက်တယ်ကျွန်တော်မလောဘူးအဲ့လိုမျိုးပေါ့ကျွန်တော်အဆုံးထိတော့စူးစမ်းဖို့စိတ်ကူးရှိပါတော့ဒီကြားထဲမှာတော့ကျွန်တော်အပြင်ရုပ်ရှင်တိုင်းနဲ့ရိုက်ကူးဖို့အကားတွေလည်းရှိပါတယ်ဟုတ်ဟုတ်ကဲ့ပါအခုကြည့်နေတဲ့ပရိသတ်တွေအားလုံးကကျွန်တော်ရဲ့ဂျေဆုရှင်တွေပါပဲကျွန်တော်အဲဂျေဆုရှင်တွေမျက်နှာမငယ်ရအောင်ကျွန်တော်အမြဲတမ်းစူးစမ်းနေပါတယ်ကျွန်တော်ဆက်လက်ပြီးအားပေးပါအများကြီးဂျေဆုတင်ပါ